Amazing Omnimu တွေ့ပံ့ပိုးပေးတာ NFC ပါလုပ်ငန်းစမှာမယုံနာပါပြင်ပန်းပေမဲ့လမ်းစမ်းတက်ကြွစွာလုပ်ကွက်နိုင်တာ NFC ရဲ့ကျေးဇူးကြောင့်ပေါ့ NFC မှာ Vitamin C နဲ့ Vitamin B အုပ်စုလိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာစေခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးနဲ့ NFC မြန်မာနိုင်ငံမှာကိုဗစ်ကရောဂါဒုတိယလိုင်းဖြစ်လာခဲ့ပြီးကူးစက်ခံရသူရောက်2000ကျော်လာအချိန်မှာတော့ရန်ကုန်တိုင်းရဲ့အဓိကမြို့နယ်အားလုံးနေပါကိုအိမ်ထဲမှာနေဖို့ stay at home အစီအစဉ်ကိုအစိုးရကထုတ်ပြန်လိုက်တယ်လို့ပြည်သူတွေကမှလည်းစိုးရိမ်မှုတွေပြန်လည်မြင့်တက်လာပါတယ်။အစိုးရရဲ့ထုတ်ပြန်ချက်မှာလုပ်ငန်းဝင်ကိုမဖြစ်မနေသွားရမယ့်ဒုတိယမှာပါမလွယ်ဖဲအပြင်မှာမထွက်ဖို့နဲ့အိမ်ထဲမှာနေဖို့ပြောထားပါတယ်။ဈေးဝယ်ထွက်ရင်တယောက်တည်းသွားဖို့စီကန်းသွားရင်နှစ်ယောက်သာသွားဖို့အပြင်ဒဇန်းနဲ့နှောင်းစည်းကိုတည်တည်ချာချာတက်ဖို့ထုတ်ပြန်ထားပါတယ်။လက္ခဏာမပြဘဲကူးစက်မှုတွေရှိနေလို့အကြောင်းအမိပေမဲ့စီးပွားရေးအရအိမ်မှာမနေနိုင်ဘူးလို့ဒီအဟောစီဒီမှာပါတဲ့လက်မတော်မြို့နယ်ကဥခင်လာကပြောပါတယ်ဆိုရင်ကြောက်မှုရောရှိတော့ကို့မှာလည်းဒီယောဂဖြစ်ခဲ့ရင်ကို့တော်၎င်းကို့မိသားစုတော်၎င်းပတ်ဝန်းကျင်တော်၎င်းကို့ဘူဝန်းကျင်မှာ၎င်းဒီယောဂကို့တွေကလက္ခဏာမပြဘဲနဲ့ဖြစ်နေတော့ကြောက်ရွံ့တော့ဗောဗျာလူလူနေနေကြောက်ရွံ့နေတပြည့်လူတွေဖတ်ပြီးတော့ဖြစ်သွားပါလေဆိုရင်တော့ဗောအိမ်မှာတော့နေကျင်တော့ဗောဗျာဒါပေမဲ့ကို့မှာမိသားစုစီးပွားရေးရှိတယ်ဝင်ရေးရှိတယ်လေရှင်အများတန်းကကိုကအိုးမလှုပ်ရှားနေရတယ်ဆိုတော့မြေတန်းလူလူပေါ့လေထွက်ရင်လည်းဟိုနည်းနည်းပါးသတိထားပြီး view ဆိုင်ပြီးထွက်ရတာပေါ့တောက်ချောက်အခုချိန်မှာအိမ်မှာနေတယ်မထူးပါဘူးစားဝတ်နေရပူချက်တဲတယ်လေလေရုပ်ပြစာပြောင်းလာတဲ့ကိုရိုနာဗိုင်းရပ်စ်ဟာကူးစက်မှုဆယ်ဆမြင်လာတယ်လို့ပညာရှင်တွေကပြောကြားထားပြီးမြန်မာနိုင်ငံမှာတော့ဒုတိယလိုင်းဖြစ်ပြီးနောက်သေဆုံးသူ10ဦးထိတိုးလာပါတယ်အဲဓာတ်ပူဆိုးမလားဆိုတော့ဆိုရင်မဖြစ်တော့ဟောတော့ဟိုတမရမဖြစ်စီရဘူးကိုလည်းမဖြစ်စီရဘူးလေအလုပ်ကိစ္စနဲ့ဆိုတော့မဖြစ်မနေသွားမယ်ဒေတာရစီလေအဲ့ကကြောင့်သွားမယ်ဆိုရင်သူတတ်မှတ်ထားတဲ့ဟို must to already ကာပါဖို့တော့ရှိတော့အဲ့ဒါကြီးနောက်တကသူတတ်မှတ်ထားတဲ့ဒါပြည့်လုံနေတာပေါ့နော်မဲဆိုရင်လည်းပတ်သက်လို့ရတော့ဒါတော့ဟိုရွှေဆိုင်တို့ရှိရင်လည်းဟိုကြာသွားမှာလေဟိုဒီကစီကန်တတ်မှတ်တဲ့အတိုင်းပေါ့နော်ဒီနှစ်ယောက်ကြာပြယောက်ဘယ်လိုလိုဟောပြောဝယ်တွေလုပ်မယ်အိုးမာသူတက်ပါတဲ့6ပြည်ကွာတော့ဟောပြောဝဲလုံးမယ်ဒါမျိုးတွေပေါ့ဟိုရိုးရိုးနဲ့သွားလို့ပြောအဲ့ဒါဆိုတော့ဒါမကောင်းဘူးပေါ့အရောင်လားကိုဗစ်ဒုတိယလမ်းကြောင်းရန်ကုန်တိုင်းမှာတရားရုံးလုပ်ငန်းစဉ်တွေယာယီရနာလိုက်တယ်လို့ပြည်တွင်းလေကြောင်းခီးစဉ်တွေကိုလည်းယာယီရနာလိုက်ပါတယ် Stay at home စီစဉ်မှာပါတဲ့မြို့နယ်21မြို့နယ်တွေကစားတော့ဆိုင်တွေမှာဆိုင်ထိုင်စားတော့ရုံးချခွင့်ပိတ်ထားတာလည်းဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့ကျမကျင်တာကုစက်မာတာကြောက်တယ်ပေါ့ကွယ်စားမှုနေရအခက်ခဲရှိတော့အများတန်းနေတိုင်းထွက်လို့မှလည်းကိုယ့်တက်ကအဆင်ပြေမယ်စားဖို့ရမှာဆိုလို့အဲ့ဒါကြောင့်မို့နေတိုင်းထွက်ပြီးတော့အလုပ်ကလုပ်နေရတာဖြစ်တာကုစက်မာတာကြောက်ပါတယ်ကျမရဲ့အသိပညာမြင့်နေရေးဌာနရဲ့ညွှန်ကြားမှုဒေါက်တာသန်းနိုင်စိုးကတော့လက်ရှိချင်းနေတဲ့ပုံမစိုးဖို့ဆိုရင်လူစုလူဝေးရှောင်ဖို့လိုတယ်လို့ဆိုပါတယ်ညောနောက်ဘက်ပြန်ကြည့်ရတယ်နောက်ဘက်ကအနိုင်ငယ်တွေဖြစ်သွားမှုကလည်းကျွန်တော်တို့အစားပေါင်းပေါ့နော်ဟိုညာလက်ကြည့်ရရတယ်เนาะဟုတ်အဲ့တော့လက်ကြည့်စီတရားပါလဲဆိုကျွန်တော်ကအကောင်းဆုံးပေါ့ကျွန်တော်တို့ကအခွင့်အရေးပေးနေတယ်ဟုတ်ဒီချိန်မှာကျွန်တော်တို့အားလုံးကဆက်ကြရဲအရင်ကိုကျွန်တော်တို့လိုအပ်မှခံတယ်လိုအပ်ရင်ဒီအရင်ကတော့စီးလို့စီးလို့တော့ဟောကရှိရဲ့ဒါတကယ်ရောရှိရဲ့ဒါဖြစ်နိုင်ရင်ရှင်းမထွက်သေးဘူးပြီးတော့ဆုံးပေါ်တယ်เนาะတခြားလူတွေလည်းတက်နိုင်နေများခက်ခွာပါနေရမယ်၆ပြီးခွာမှာနေရမယ်ဟုတ်ဒီအခါကျလူစုလူဝေးဖြစ်နိုင်တဲ့နေရာတွေကိုဆက်နိုင်တဲ့နေရာလုံးဝချောင်းအောင်ပဲ။ကျမကြီးနဲ့အကသာဝန်ကြီးဌာနကကိုဗစ် -19 ရောဂါနဲ့ပတ်သက်ပြီးထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေကိုတော့တိတိကျကျလိုက်နာဖို့သူကဆက်ပြောပါတယ်။မြန်မာနိုင်ငံမှာစနေမာလ10ရက်နေ့ည8နာရီအထိကိုရိုနာဗိုင်းရပ်စ်တွေ့ရှိသူ2150ဦး၊ပြန်လည်သက်သာလာသူ625ဦးနဲ့သေဆုံးသူ14ဦးရှိပြီဖြစ်ပါတယ်။